အလုံးမင်းမင်္ဂလာပါယာဒီခါမီပွဲတော်စီတို့အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ရိုးရာရင်ကျင်းမှုတို့ထွန်းကားရာမြန်မာဟိတ်မြန်မာလို့ကြွေးကြော်နိုင်လောက်တဲ့မြန်မာထင်ကြီးအကြောင်းအရာတွေကိုပြောမယ်ဆိုရင်စန္ဒလာယာဒီရဲ့အကြောင်းကလည်းပါဝင်မှာဖြစ်ပါတယ်စန္ဒလာယာဒီမှာတရားဒီကျင်းစီလိုက်အထိမ့်မဲ့ရိုးရာဒလေးတွေအပါအဝင်ပွဲတော်တွေလည်းရှိပါတယ်အမတ်တည်တင်ခေယာကစန္ဒလာယာဒီရဲ့ပ
ံပွဲကြီးစီမီထွန်းချိန်ကထိန်နှချင်းမြင်းခင်းထွက်ဝင်တပင်မီပုံဂူလုံးသေးပုံစစ်စုံစီလျင်ဤသို့ရှင်သာလစဉ်စမြဲ၁၂ပွဲဆိုပြီးဖွဲ့စုခဲ့ပါတယ်အမတ်တီတင်ခေယာကဘိုးတော်ဖျားလက်ထက်တာတိနာပြုတ်ကိုရေးဆက်ခဲ့စဉ်ကအဲ့ဒီလိုရေးဖွဲ့ခဲ့တာဖြစ်ပါတယ်အခုလေဒီစီစဉ်လေးကနေတဆင့်မြမ12လရာသီနဲ့ပတ်သက်လို့တင်ဆက်သွားမှာဖြစ်ပါတယ်။ဒေါက်တာရှင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ယတလဲမြောက်တူတာလဲစုံညီတဲ့တပေါင်းလရာသီရဲ့အကြောင်းလေးပဲဖြစ်ပါတယ်။တောင်လီကမြူလေယူးလဲနှောင်းနှွေဦးတဲ့ရောက်ခဲ့ပြီးမှရွက်ချောက်တို့ကြွေပါပြီ။စောင်းကူနှွေကူရွက်သစ်ဖူးတို့ဝေစီနေတာမို့ရွက်ဟောင်းလက်လို့ကြွေချင်းဖြစ်ပါတယ်။ပရိဖူးနုနုဟိုတစုဒီတစုနဲ့ခန့်နုနုလေးတွေစုယုံထွက်ပေါ်လာခြင်းမို့ကြီးငတ်တို့လည်းစုယုံရောက်ရှိလာတတ်ကြပါတယ်။ຫນွေဦးရာသီဖြစ်လို့တရပီပန်းတို့ဖူးပွင့်မှုအာယူနေပါပြီ။မြစ်ချောင်းຫນွေတဲ့ငါးတွေလည်းမြူးတက်တာမို့ငါးမြူးကာလတပေါင်းလားလို့တောင်ဆိုနိုင်ပါတယ်။မြန်မာနှစ်တစ်နှစ်ရဲ့နောက်ဆုံးလဖြစ်တယ်လို့အပူအေးအစွန်းနှစ်ဖက်ကိုနိမ့်နေညတရက်ထဲမှာခန်းစားရစီတာမို့နေပူလို့ညချမ်းတပေါင်းလားတယန်းလို့စုယုံရှိခဲ့ပါတယ်။ဒီချိန်ဒီကာလတပေါင်းလားရဲ့ညပိုင်းတွေမှာအလွန်ချမ်းအေးတာကစောင်းမကုံသေးလို့ဖြစ်ပြီးနေပိုင်းမှာပူပြင်းတာကတော့ຫນွေရောက်လာပြီဆိုတာကိုသတိပေးလိုက်တာပဲဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ຫນွေမှုစောင်း300ဒီမှာတပေါင်းလာပြည့်နေ့အထိကစောင်းရာဒီမှာပါဝင်ပြီးတပေါင်းလာပြည့်ကျော်တရက်ကစလို့ຫນွေရာဒီကိုရောက်ရှိတာဖြစ်ပါတယ်။တပေါင်းလာဟာလေယာဉ်သိမ်းပြီးချိန်ဖြစ်လို့အလုတ်အားလက်လေးရှိကြတာမို့ဒီကာလမှာခြေလက်အတီးတီးမြို့ကြီးပြကြီးများပါမချမ်းဖျားပွဲတော်တွေကျင်းပတတ်ပါတယ်။ဒါပြင်မြစ်တွေချောင်းတွေတဲ့ရေတွေယွန်းနေပြီးရေစစ်သွားပြီးမို့တောင်ကုန်တွေပေါ်လာတာကြောင့်လဲတဲပုံစီတီတဲတာကိုရာသီပွဲဖြစ်ကျင်းပလေရှိပါတယ်တပေါင်းလာကမြန်မာပြက်ကရင်ရဲ့ဆန္ဒလမြောက်ဖြစ်ပြီးရက်30ရှိတာမူရက်စုံတဲ့လဖြစ်တယ်လို့ခရစ်ပြက်ကရင်ရဲ့ဖေဗူအရီလနဲ့မတ်လထဲမှာကြာရောက်ပြီးနွေရာသီအစဦးဆုံးလဖြစ်ပါတယ်တပေါင်းလာဟာထန်းရီကျွတ်ချက်ပြီးထညက်ပြုတ်လုတဲ့လဖြစ်ပါတယ်ဒါပြင်နက္ခတ်29လုံးစူပေါင်းထွက်ပေါ်လာတာရဲ့ထန်းရီတွေပေါင်းဆက်ကျွတ်ချက်လို့ထန်းပေါင်းဆိုတဲ့ဇကားကနေရွေရှားလာတာရဲ့ကြောင့်တပေါင်းလာဆိုပြီးခေါ်တွင်ခဲ့ပါတယ်တပေါင်းလာနဲ့ပတ်သက်လို့ဗုဒ္ဓသာသနာမှာထူးခြားတဲ့သမိုင်းတွေလည်းရှိခဲ့ပါတယ်။အရာကတပေါင်းလာပြည်နေမှာမြတ်စွာဘုရားရှင်ကပြည်တော်ဝင်ခဲ့လို့ဖြစ်ပါတယ်။ကာလုဒာယီမထေကတပေါင်းလာရဲ့ခီလံပန်သာယာပုံတွေကိုဂါထာ60နဲ့ဖွဲ့ဆိုပြီးမြတ်စွာဘုရားရှင်ကိုရှောက်ထားခဲ့ပါတယ်။အဲဒီလိုရှောက်ထားရတာဟာမြတ်စွာဘုရားရှင်ရဲ့ခမဲတော်တုတ်တော်တနာမင်းကြီးရှိရာကပိလဝတ်ကိုကြွရောက်စီလိုတာကြောင့်ဖြစ်ပါတယ်။ဗုဒ္ဓဘုရားရှင်ကလည်းလက်ခံခဲ့ပြီးတော့တပေါင်းလာပြည်နေမှာကပိလဝတ်ပြည်ကိုကြွချီတော်မူခဲ့ပါတယ်။တပေါင်းလာမှာဗုဒ္ဓဖေယရှင်ကပြည်တော်ဝင်ခဲ့တဲ့အပြင်နိစေတယုံကျောင်းတော်ကြီးပေါ်ပေါက်လာပါတယ်။ဒါပြင်တာကင်ဝင်မင်းမျိုးတို့ရဲ့မမနာကိုနှုတ်ပေးတဲ့အနေနဲ့ပောက်ခရဝတ္တမှုရွာသွန်းစေပြီးဝေတန္တရာဇတ်တော်ကြီးကိုဟောကြားခဲ့ပါတယ်။မဟာဓမ္မပါလာဇတ်တော်ကြီးကိုနာကြားရလို့တမေတော်တုတ်သောတနာမင်းကြီးဟာအနာဂံတည်ခဲ့တဲ့အပြင်မိတွေးတော်ဂေါတမီလည်းတောတာပန်တည်ခဲ့ပါတယ်။အလားတူတပေါင်းလာမှာပဲရတော်တရားကိုအကြောင်းပြုလို့စန္ဒကိန္ဒရီဇတ်တော်ကြီးဟောကြားခဲ့ပါတယ်။ဒါပြင်မြတ်စွာဘုရားရဲ့တတော်ရာဟုလာကအမွေတောင်းတာကြောင့်ရာဟုလာကိုတာမဏေဘုရားရောက်ရှိစေခဲ့ပါတယ်။ဒါတည်းမကဒီလမှာပဲတာကိဝင်မင်းသားတထောင်ယဟန်ပေါင်ဝင်ပါတယ်။ထို့အတူတပေါင်းလာမှာကုလပတာရဣတရက်ပွဲကိုကာလုဒာယီမထေကိုချီးမြှင့်ခဲ့ပါတယ်။အဲ့ဒီပွဲဟာဆွေမျိုးတွေကမြတ်စွာဘုရားကိုကြည်ညိုစေဖို့စွမ်းဆောင်ရမှာအမြင့်ဆုံးပွဲဖြစ်သတ်မှတ်ထားပါတယ်။တပေါင်းလာမှာဖြစ်ပေါ်ခဲ့တဲ့နောက်ထပ်ဖြစ်စဉ်တစ်ခုကတော့အရှင်သာရိပုတ္တရာလျှောက်ထားမှုကြောင့်ဘုဒ္ဓဝင်ဒေသနာကိုမြတ်စွာဘုရားကဟောကြားခဲ့တာဖြစ်ပါတယ်။ဒါတွေအပြင်တပေါင်းလာမှာဘာသာရေးနဲ့ပတ်သက်လို့ထင်ရှားတဲ့ပွဲတော်တခုလည်းရှိနေပြန်ပါတယ်။အဲ့ဒါကတော့ရွှေတဂုံဘုရားပွဲတော်ဖြစ်ပါတယ်။မြန်မာတက္ကရ1233ခုနှစ်မှာမင်းတုံးမင်းကသူ့ရဲ့မူမတ်တွေကိုရန်ကုန်မြို့ကိုစေလွှတ်ပြီးရွှေတဂုံစေတီတော်ကိုထီတော်တင်စီခဲ့တဲ့အပြင်အဲ့ဒီနှစ်တပေါင်းလာပြည်နေမှာရွှေတဂုံဘုရားပွဲတော်ကိုကျင်းပခဲ့ပါတယ်။အဲ့ဒီလိုရွှေတဂုံဘုရားပွဲတော်ကျင်းပခြင်းဖြစ်တဲ့1233ခုနှစ်တပေါင်းလာပြည်နေကအောက်မြန်မာနိုင်ငံကိုအင်္ဂလိပ်တို့သိမ်းပိုက်ထားခြင်းဖြစ်ပါတယ်။ဇာပေထောက်ထားတွေရဂျပန်ခေတ်ကလွဲပြီးဂျန်တဲ့ခေတ်ကာလတွေမှာရွှေတဂုံဘုရားပွဲတော်ကိုနှစ်စဉ်နှစ်ပါးကျင်းပခဲ့တယ်လို့ဆိုပါတယ်။ရွှေတဂုံဘုရားပွဲတော်ကိုတပေါင်းလာပြည်နေကဆလို့
တပတ်ခန့်အကြာထိရန်ကုန်မြို့မှာကျင်းပလေရှိပြီးရဟန်းတန်ဃာတွေအပါအဝင်ဗုဒ္ဓဘာသာဝင်တွေကဖះစာကျွတ်ဖတ်ပူဇော်ရင်းပွဲတော်ကိုကျင်းပကြတာဖြစ်ပါတယ်။ပွဲတော်ကျင်းပခြင်းကမက်လာတဲ့ကြောက်ရောက်တယ်လို့ပွဲတော်ကိုပါဝင်ဆင်နွှဲသူဗုဒ္ဓဘာသာဝင်တွေကရူရာရက်ကန်းစင်တွေနဲ့သင်ငန်းရက်လုပ်ပြီးဗုဒ္ဓရုပ်ကွာတော်တွေကိုဆက်ကပ်လှူဒန်းပူဇော်ကြပါတယ်။ဒါပြင်ဖះောင်းတိုင်းအမွှေးတိုင်းတွေထွန်းညီပူဇော်တဲ့ဖះဘူးတွေကြောင့်လည်းပွဲတော်ကပုံမူစီကားလေးရှိပါတယ်။ရွှေရကုံဖះပွဲတော်ကိုတပေါင်းလာမှာကျင်းပပေမဲ့တပေါင်းလာရဲ့ရာသီပွဲတော်ကတော့တဲပုံစီဒီပွဲဖြစ်ပါတယ်။ဇေဒီတော်လေးမျိုးဖြစ်တဲ့ဓာတုဇေဒီ၊ဓမ္မဇေဒီ၊ပရိဘောဂဇေဒီနဲ့ဩဒိတဇေဒီတွေထဲမှာတဲပုံဇေဒီကမြတ်စွာဘုရားရှင်ကိုရှင်မန်းပူဇော်ဖို့တည်ထားကိုးကွယ်တဲ့ဇေဒီမျိုးဖြစ်ပါတယ်။ရေကင်ကာလတွေမှာတဲပုံဇေဒီတွေကိုမြစ်ချောင်းကန္နာနီတည်ထားလေးရှိပါတယ်။နှွေဥစတပေါင်းလာရောက်ရင်မြစ်ချောင်းတွေထဲရေရော်နေလာတဲ့အပြင်တဲတွေပေါ်လာလေးရှိလို့ဗုဒ္ဓဘာသာဝင်တွေကအဲ့ဒီတဲတွေနဲ့ဇေဒီတည်ပြီးကုသိုလ်ယူကြတာဖြစ်ပါတယ်။တဲပုံဇေဒီတရားမှာညံတော်အမြင့်ကိုရေပူရအနေနဲ့သုံးပေကနေကိုးပေတွင်ပဲတည်ကြပါတယ်။ဇေဒီမှာဝိုင်းပုံဂွေ90ပါရှိပြီးဂွေတွေကိုချိန်လို့ဝါလို့နဲ့ရက်လုပ်ပါတယ်။အဲ့ဒီဂွေ90ကမြင့်မို့တောင်းရဲ့ပုံ90ကိုရည်ညွှန်းတာဖြစ်ပြီးဂွေတွေကိုတဲပြူတွေထည့်သွင်းရပါတယ်။အဲ့ဒီလိုထည့်သွင်းပြီးရင်တော့ဘေးပတ်လေးကိုရွှေငွေစတဲ့အလွှာတို့နဲ့အလှဆင်ပြီးငပြိုးပတ်တွေနဲ့ပတ်ထားရတဲ့အပြင်ဒဂုံကုတ်ကားတွေကိုဇေဒီထိတ်မှစိုက်ထူရပါတယ်။အေယော်ရီမြစ်အနီးဝန်းကျင်ဒေသတွေမှာနေထိုင်သူတို့ကတော့တဲဇေဒီမတဲမီအရင်တဲခဲ့တဲ့ဇေဒီအဟောင်းရှိရင်အဟောင်းကိုဖျက်ပြီးအစ်စ်တဲလေးရှိပါတယ်။အဲဒီလိုတဲရမှာအေယော်ရီမြစ်ကနေတဲလာတဲ့တဲတို့နဲ့စပြီးအောက်ခြေပထမပစ္စယံကိုတဲပါတယ်။တဲကိုရင်းနဲ့ဖြော်ပြီးပထမအဆင့်ဒုတိယပစ္စယံတတိယပစ္စယံတို့ကိုဆင့်ပါတယ်။ညံတော်ခုနှစ်ပေကနေကိုးပေဝန်းကျင်ကြားဇေဒီတဲပြီးအထက်တပိတ်မောက်အရောက်မှာတော့ရှစ်တောင်ဝါနဲ့ပြုတ်လုထားတဲ့ပိန်းတဲ့တိုင်စိုက်ပါတယ်။ပိန်းတဲ့တိုင်ကိုမနိုင်ပြုတ်လို့တဲတွေအဆင့်ဆင့်တင်ပြီးတဲ့နောက်မှာတော့တပိတ်မှောင်တဲ့ခေါင်းလောင်းပုံတွေကိုစက်ဝင်းတချမ်းတရံပြုတ်လုပြီးဖောင်းရစ်ခုနှစ်ခုပြုတ်လုကြပါတယ်။ဇေဒီကိုထုံတင်ငန်းကပ်ပြီးရင်တစ်သားနဲ့ပြုတ်လုတဲ့ကြာမောက်ကြာလန်ကိုဆင့်ပြီးထီတော်တင်ရပါတယ်။ထုံတင်ငန်းကပ်ပြီးနိုင်ပိုင်းအကြာမှာနေပူချိန်နဲ့ဇေဒီတော်ကခိုင်မာသွားပြီးမို့မူဒန်လေးတန်ကိုခံနိုင်တဲ့ဆင့်ရောက်သွားပါပြီ။တဲပုံဇေဒီတွေကထုံးစံရယာယီပဲဖြစ်ပြီးအနည်းကစားတင်ပြီးရင်တော့တဲပုံဇေဒီဖြစ်မြောက်သွားပြီလို့ပြောလို့ရပါတယ်။တဲပုံဇေဒီကိုအနည်းကစားတင်ပြီးစွန်ပန်စီမီတတိနဲ့လူပွဲဝိထုတွေလှူဒန်းကြပါလေ။တဲပုံစီဒီပွဲကျင်းပချိန်မှာတန်ဃာတော်တွေပင့်ဖိတ်လို့တီလာစောက်တီတာတွေအပြင်အိုစီဘုံမောင်းတိခတ်ကခုံတာတွေလည်းပြုလုပ်လေရှိပြီးဇေဒီတော်ကိုသုံးပတ်လည်လည်ပူဇော်ကြပါလေ။တပေါင်းလာမှာတဲပုံစီဒီတဲတဲ့ဒလိအကြောင်းကိုမဟာတုလမင်းကြီးရဲ့ဆက်နေရသည့်ဘွဲ့လွန်ချင်းဦးမင်းရဲ့ဆက်နေရသည့်လေးကျူးဦးအောင်ကြီးရဲ့ဆက်နေရသည့်ဘွဲ့လူတာနဲ့ဦးရရဲ့တပေါင်းလာဘွဲ့လူတာတို့မှထည့်သွင်းရေးဆက်ထားပါလေ။အလာဒူအင်ဂုတ်တုအထကထာမောကရာဇတိထရဝိတ္ထုမှာဘာဝရီအမည်ရှိပုံနာရတရဲ့တည့်ရွတ်မှုတဲ့ကြောင်းတကားအနီးတဲပုံစီဒီကိုတီးခဲ့တယ်လို့ရေးသားထားပါတယ်။ဒါပြင်ပိရိကက်သုံးပုံထေရအပါဒံမှာရမကတောင်အနီးကြောင်းသင်္ကန်းတွင်သတင်းသုံးနေတဲ့နာရတရတကအမရိကမြစ်ကိုချင်းကပ်ပြီးတဲပုံစီဒီတဲကတတ်တော်ထင်ရှားမြတ်စွာဘုရားကဲ့သို့ယေရှုရှိခိုးခဲ့တယ်လို့ဖော်ပြထားပါတယ်။တဲပုံဇေဒီနဲ့ပတ်သက်လို့နာရတယတိအကြောင်းကိုပြောမယ်ဆိုရင်ပူလီနာတူပီယာမထေအကြောင်းကိုလည်းခြံလှပ်ထားလို့မရပါဘူး။ဘာလို့လဲဆိုတော့နာရတယတိအကြောင်းနဲ့ပူလီနာတူပီယာမထေအကြောင်းကဆက်ဆက်နေလို့ဖြစ်ပါလေ။မြတ်စွာဘုရားရှင်လက်ထက်တုန်းကပူလီနာတူပီယာမထေဟာခုနှစ်နှစ်သားမှပဲရဟန္တာဖြစ်လာပါလေ။သူ့ရဲ့မိဘနှစ်ပါးဟာတာဝတိမြို့မှာဘုရားကိုနေ့တိုင်းဝတ်တက်ဝတ်ကပ်ပြုတာကိုမြင်ပြီးသူ့ရဲ့ရှေးဘဝများစွာကတဲပုံဇေဒီတည်ခဲ့တဲ့အဖြစ်ကိုပြန်လည်သတိရသွားပါလေ။သူကတဲပုံစီဒီတဲပြီးဖះကုံကိုပွားများတဲ့အပြင်နေ့စဉ်မှန်မှန်ဝိတ္တဝိကက်ရေချမ်းပန်းစီမီတွေပူဇော်ခဲ့တာကိုပြန်လည်အောင်မြင်ခဲ့တာဖြစ်ပါတယ်။အဲဒီလိုတတိယအောင်မြင်မိစင်မှာပဲအာသဝကုံခန့်လို့ရဟန္တာမထေဖြစ်သွားပါတယ်။ဒါပြင်ပူလီနာတူပီယမထေဟာအတိတ်ဘဝနာရတယတိဘဝမှာလောကီဘိညာဉ်နဲ့နေနေတုန်းတမ္မာတန်ဗုဒ္ဓဖះရှင်ရဲ့အကြောင်းကိုဝိရကျမ်းတွေမှာတွေ့ရှိခဲ့ပါတယ်။အဲဒီလိုတွေ့တဲ့အခါဖះရှင်ရဲ့ထုမြတ်တဲ့ကုံကိုရည်စူးပြီးအမေရိကမြေကမ်းပါမှာတဲပုံစီဒီတည်ပြီးနောက်နေ့စဉ်ရေပန်းစီမီမပြတ်ပူဇော်ဝတ်ပြုစီကတ်ခဲ့ပါတယ်။နာရတယတိကြီးကတဲပုံစီဒီကိုကြည့်ရင်ထူးမြတ်တဲ့ကုသိုလ်တရားတွေနဲ့ကိလေသာအပူကိုပယ်ဖျောက်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့တဲပုံစီဒီနာရတယတိနဲ့ပူလီနာထူပီယမထေအကြောင်းကဆက်ဆက်နေတာဖြစ်ပါတယ်။အင်းဝါခေစာဆိုရှင်ရှင်မဟာတိလဝင်တရဲ့ဗုဒ္ဓဘာပတ္တိပြုမှာတဲပုံစီဒီပွဲကိုထည့်သွင်းဆက်ဆူခဲ့လို့အင်းဝါခေကလေးကတဲပုံစီဒီတည်တဲ့တလေရှိနေပြီလို့စာပေထောက်ထားတွေမှာဆိုပါတယ်။ဒါပြင်ကုံပေါင်းခေဘိုးတော်ဖះဗရုံးမင်းလက်ထက်ကထင်ရှားကြော်ကြားတဲ့ယတုစာစုလဝဲတုံတရာရဲ့တာတိနာပြုမှာ
Gulong de bong so there's a galongo tet when you poke it a jong. Go mong killet the bong lama. Gulong de bong zidi puzo poemu. Jepali she had delay she get a lo jusa jabri. Aladu, de bong zidi poet puzo re tau tago. Nyang yan kit luda male twishi yara mu. Nyang yan a marapura kit the lip bada poet a goop chetago. This she name money. De bong zidi de re deliha. Julia rimaman and go yoshi layagani pipo la lule to de the chuga yusa jabri. ထောင်ခုနေရာ66လေးခုနှစ်ကုန်းပေါင်းမင်းဆက်မြေတူးမင်းလက်ထက်မှာအနော်ထားကြီးမှုတဲ့စစ်တီနှစ်တောင်းကယူရီးယားကိုစစ်ကြီးခဲ့ပါတယ်။ထောင်ခုနေရာ69ခုနှစ်နိုဝင်ဘာလမှာအနော်ရထားကယူရီးယားမှာကွယ်လွန်ခဲ့ပြီးနောက်နေမျိုးတီဟာပဒိကာထောင်ခုနေရာ69ခုနှစ်အေပီလမှာယူရီးယားရဲ့ထိနဲ့အပါအဝင်မြို့ပြနဲ့တိုင်းခေအလုံးသိန်းကျုံအောင်မြင်ခဲ့တယ်လို့ဆိုပါတယ်။အဲဒီလိုအောင်မြင်ခဲ့ပြီးတ
ကနေအမရပူရကိုပြောင်းရွှေ့နန်းဆန်ခဲ့ပြီးနောက်ဝင်းတော်မူဥယျာကြီးကိုကြီးကျက်စေပြီးမတရားနဲ့အမရပူရကိုဆက်သွဲတဲ့ရွှေတချောင်းကိုတူးဖော်စေခဲ့ပါတယ်။ရွှေတချောင်းတူးဖော်ရာမှာအဲ့ဒီချောင်းနေရာနီးနေထိုင်ကြတဲ့ယိုးဒရားတွေလည်းပါဝင်ခဲ့ပါတယ်။ယိုးဒရားတွေကရွှေတချောင်းနီးပြောင်းရွှေ့ပြီးမင်းသားစုနဲ့ရဟန်းရက်ွက်နေရာတွေမှာနေထိုင်ခဲ့ကြတယ်လို့ဆိုပါတယ်။အဲ့ဒီရက်ွက်တွေနဲ့ဆက်ဆက်ပြီးယူဒီယာစီပေါ်ပေါက်လာခဲ့တော့ယူဒီယာလူမျိုးတွေကူးကွယ်တဲ့ယာမနက်စင်တွေကြန့်ရှိခဲ့ပါတယ်။အဲ့ဒီလိုယာမနက်စင်တွေကြန့်ရှိခဲ့ရာကယူဒီယာတို့နေထိုင်ခဲ့တဲ့ရွှေတချောင်းတစ်လျှောက်မှာတဲဘုံစီဒီကူးကွယ်တဲ့ဒလိကိုတွေ့ရှိခဲ့ရပါတယ်။ဒါကြောင့်တဲဘုံစီဒီတဲတဲ့ဒလိကယူဒီယာတွေစီကနေဆင်းသက်လာတာဖြစ်နိုင်တယ်လို့သူတေတီတို့ကယူဆကြတာဖြစ်ပါတယ်။ရှေးခါကတီထားခဲ့တဲ့တဲဘုံစီဒီတွေကိုရန်ကုန်မြို့နဲ့မန္တလေးမြို့အပါအဝင်မြန်မာနိုင်ငံနေရာတချို့မှာဒီဘက်ခေတ်တိုင်းတွေ့ရှိခဲ့ရပါတယ်။တဲဘုံစီဒီပွဲကျင်းပတဲ့နေရာဒေသတချို့ကလည်းဒီဘက်ခေတ်တိုင်းရှိနေစေဖြစ်ပါတယ်။တပေါင်းလာရဲ့ထိမ့်မက်ပွဲတော်ကတဲဘုံစီဒီပွဲဖြစ်တယ်လို့ပဲယာတီပန်းကတရဖီပန်းဖြစ်ပါတယ်။တရဖီပန်းပွင့်ကကန်းတော်ပွင့်အသေးစားလိုပုံတံရှိပြီးအဝါရံဝတ်ဆန်ရှိတဲ့ဖြူရောင်ပန်းပွင့်ဖြစ်ပါတယ်။တရဖီပန်းကတင်းပြတ်တဲ့ရနက်ရှိပြီးအခိုင်လိုက်မပွင့်ပဲအကိုင်းခတ်တွေကနေအပွင့်လေးတွေတပွင့်ချင်းစီပွင့်ပါတယ်။ပင်စီကဖြောက်မှတ်တဲ့အပြင်အမြင့်ပေ90ကျော်တိရှိတတ်ပြီးလုံးဘက်ကလည်း9ပေလောက်ထိရှိနိုင်ပါတယ်။တရပီသားကိုဖလီဆက်တာအိမ်ဆောက်တာဖလီရွက်တိုင်းလှဲတပူစတာတွေပြုလုပ်ရမှာအသုံးပြုနိုင်ပါတယ်။တပေါင်းလာရဲ့ယာတီပန်းကတရပီပန်းဖြစ်တယ်လို့ဗီဒင်းအလိုရမင်းယာတီဖြစ်ပါတယ်။ဆန်းရှင်နက်ခက်ကဥတ္တရဘရဂုံနီနက်ခက်ဖြစ်ပြီးယာတီရုပ်ကငါးနှကောင်ရုပ်ဖြစ်တယ်လို့တာယာကဆန်းချင်းတာယာဖြစ်ပါတယ်။တပေါင်းလာထဲမှာတနင်္ဂနွေနေ့ပုတ်တူးကရဲရဲစားဖြစ်ပြီးအင်္ဂါနဲ့ယာဟုကပြတ္တရာဖြစ်တဲ့အပြင်ငကားကောင်းကအနောက်ဘက်ကိုလှည့်ပါတယ်။စာဇူရောဥမင်းကတပေါင်းလာဘွဲကိုအခုလိုပဲရေးဖွဲ့တီးကုန်းထားပါတယ်။ပန်းရွှေပြီးကြိုင်လောက်လို့ဗရောက်ခဲ့တဲ့တင်းချူဩတရာဘရကုံကတိမ်ပုံမှာရောင်ကြည်လင်းလို့လာမင်းတော်ရာနဲ့တူမကွာထိန်ဝါလက်ထွန်းတဲ့ခါကူတောင်သိန်းငယ်မူညောင်ညူရစ်မူလေးညင်းငယ်လာစုံဟိမာမြိုင်ထဲကဝမ်းပဲရွှေစင်ရော်တို့တကြောကြောမောင်းနှံကျူးတယ်မြူးပြောကြလို့အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့ယာတီခါမီပွဲတော်စီတို့ဆိုတဲ့အစီအစဉ်လေးပဲဖြစ်ပါတယ်။နောက်များမှာလည်းအလင်းတင်တယ်လို့မြမ12လယာတီတွေတဲကတလချင်းစီရဲ့ထိမ့်မက်လေးတွေအပြင်ရိုးရာဓလိလေးတွေကိုပါရှင်တွဲပေါ်ပြတင်ဆက်သွားမှာမို့ပရိသတ်ကြီးအတွက်တူတာနဲ့ရတကူတပြိုင်နက်ခန်းစားကြရမှာပါလို့အတည်ပြုရင်အခုစီဇန်လေးကလည်းနှုတ်ဆက်လိုက်ပါတယ်။